ိုဗစ် -19 ရဲ့အကြောင်းစီးပွားရေးလုပ်ငန်းတော်တော်များများရပ်တန့်နေပြီးအလုပ်ရှင်ရောအလုပ်သမားရောထိခိုက်မှုတွေများစွာရှိနေပါတယ်။ဒီလိုထိခိုက်တဲ့အထက်မှာမန္တလေးကကြောက်စိမ့်ဈေးကွက်လည်းပါဝင်ပါတယ်။မန္တလေးမှာမဟာအောင်မြေကြောက်စိမ့်ရောင်းဝယ်ရေးစခန်းပိတ်ထားမှုကြောင့်ကြောက်စိမ့်အရောင်းဝယ်နှုန်းမှာ80ရာခိုင်နှုန်းလောက်ထိကျဆင်းသွားခဲ့ပါတယ်။ရာခိုင်နှုန်းကအဲ80လောက်တော့ကျွန်တော်ရှင်းလာကြတယ်ဗျ။ကိုဗစ်မဖြစ်ခင်နဲ့ရှင်းရင်ပေါ့နော်။ကိုဗစ်ဖြစ်တဲ့ကာလတည်းမှာရာခိုင်နှုန်း80လောက်ကတော့ရောင်းဝယ်တွေကျဆင်းသွားတယ်ပေါ့။တချို့ကလည်းဝယ်ထားတဲ့ဈေးထက်ထက်ဝက်ကျော်လောက်အထိဈေးနှိမ်ခံရပြီးနှိမ်ထားတဲ့ဈေးနဲ့တော့ရောင်းဝယ်ကတတ်တတ်လပ်လပ်မရှိဘူးလို့ဆိုပါတယ်။ကိုဗစ်ပထမလိုင်းမှာကိုတို့ဝယ်ထားတဲ့ပစ္စည်းတွေဥပမာအဖြစ်မှာတော့သိန်း100နဲ့ဝယ်ထားတဲ့ပစ္စည်းတွေအခုချိန်မှာကိုတို့ပြန်ရောင်းမယ်ဆိုလို့ချင်းသိန်း40 50အဲ့လောက်ဝင်ကြည့်မယ်ပေးတော့လေ။အဲ့တော့ရာခိုင်နှုန်းအနေနဲ့အချိုးကျပြောမယ်ဆိုလို့ချင်း50ရာခိုင်နှုန်းလောက်ကြီးကျသွားတယ်။နော်ဒါပေမဲ့အဲ့ဒါတော့မအဲ့50ရာခိုင်နှုန်းအကြမ်းတွေကိုခက်တော့တော့ရောင်းလို့ရတာတော့မရအောင်လူပေါင်းသိန်းနဲ့ချီပြီးမိခိုလုတ်ကင်စားတောင်းနေကြတဲ့မန္တလေးမဟာအောင်မြေကြောက်မြက်ဈေးကိုအခုနှစ်မတ်လခဲကပိတ်ထားခဲ့တာမှာကိုလာခန့်အထိကြာမြင့်ခဲ့ပြီဖြစ်ပါတယ်။အဲ့ဒီလိုပိတ်ထားစဉ်အတွင်းမှာထိခိုက်ဆုံးရှုံးသူများမှာကြောက်ဝိုင်းကိုမိခိုလုတ်ကင်စားတောင်းနေကြတဲ့ကြောက်သွေးသမားများနဲ့အောက်ကြောက်သမားများဖြစ်တယ်လို့သိရပါတယ်။ညသွားပြအခုနောက်ပိုင်းဒီမန္တလေးကြောက်ဝိုင်းကိုဒါမျိုးဖြတ်သွေးလုတ်တဲ့ဥစားမန္တလေးမြို့ကန်နယ်ကန်နဲ့နယ်ရလာတဲ့လူတွေကများရတယ်။နေရလာပြီးတော့လောက်ကြတဲ့ကလေးတွေများတယ်။အဲ့တော့နေရလာလောက်တဲ့ကလေးတွေကဒီကိုဗစ်ဖြစ်တဲ့အခါကျတော့ဒီမန္တလေးကြောက်ဝိုင်းဒီဓာမျိုးပိတ်ထားတဲ့အပေါ်မှာကျတော့တို့အလုံးရှိရလူကြတော့တို့ရွာတို့ပြန်ပြီးအလုံးလောက်ကြတော့တချို့ကြအလုံးမရှိရလူရမင်းမျိုးပေါ်မှာကြုံဝါကြပန်းလောက်ပြီးတော့ဖြည့်ချင်းကြတဲ့လူလည်းရှိတယ်။တချို့ကြတော့လည်းဟိုမိခိုပြီးတော့ဖုံးကြီးကြောင့်မိခိုပြီးတော့ကတ်နေကြတဲ့လူတွေရှိရတယ်။တချို့ကြတော့ဒီကြုံဝါကြပန်းနော်ဆိုင်ငယ်တက်စီဆွဲစားတဲ့လူရှိရတယ်နော်လက်ဖေးတိုင်းမှာဝင်ပြီးတော့ဇပွဲတို့လောက်တဲ့လူရှိရတယ်အဲ့လိုမျိုးပေါ်တော့မီးမျိုးမျိုးပေါ့နော်ကိုရှင်သန်ရေးအတွက်အဲ့လိုမျိုးရက်တည်ပြီးတော့ကြံနေခဲ့တဲ့လူတွေလည်းရှိတယ်။ကြောက်သေးလုပ်ငန်းကိုလုပ်ကင်နေသူဦးမြင့်ကျော်ကတော့အလုံးမရှိတော့ပဲနေဘက်ကဆွေမျိုးတွေစီကဝမ်းရည်အကူအညီတောင်းပြီးနေနေရတယ်လို့ဆိုပါတယ်။ကိုလက်ကြီးလုပ်ငန်းကိုလည်းပဲဒီတစ်ခုပဲတတ်တယ်ဆိုတော့ဒီကောင်ပိတ်ထားတဲ့အနေအထားတစ်ခုကြောင့်ဘာမှမဆိုဝန်ငွေမရှိတော့ဘူးပေါ့နော်။ကြာပြီပေါ့ဟုတ်ကဲ့ခင်ဗျ။စာပြေပြေချင်းရတော့ကိုသုံးဖို့တော့ရှိတာပေါ့နော်သုံးဖို့ရှိတယ်ဆိုတော့ဘုရင်ကစုထားတာလေးဂျန်တာလေးတလာသုံးတလာကျတော့သုံးတော့ဒါကနောက်ထပ်ဝင်ဝင်မရှိတော့ကုန်သွားတာပေါ့ခုဟောပေါ့ညီကမောင်နှမရှိတဲ့ခါကျတော့ညီကမရေပေါ့နော်ကိုလို့ပတ်သက်မရှိတော့ဘူးဆိုကုန်သွားတဲ့ခါကျတော့လေခုလည်းကုန်သွားပါပြီကုန်သွားတဲ့ခါကျတော့လန့်ပြီးတောင်းတယ်အကူကြီးတောင်းရတာပေါ့နော်တငါးတောင်းလောက်တသိန်းလောက်ပေါ့အဲ့လိုပေါ့ပုံမှန်လေးတော့ထိန်းတောင်းတာလောက်ရတာပေါ့ကျောက်ဆိုင်ဈေးကွက်ရပ်တန့်နေတဲ့အချိန်ဒီမှာပြပအယောင်းအဝယ်အဓိကလုပ်နေတဲ့တရုတ်နိုင်ငံကုန်သည်တွေကိုအွန်လိုင်းကနေရောင်းဝယ်နေရတာမျိုးလည်းရှိတယ်လို့သိရပါတယ်။တရုတ်နိုင်ငံကထုတ်လုပ်ထားတဲ့ WeChat ကနေအဓိကအယောင်းအဝယ်လုပ်နေရတယ်လို့ဆိုပါတယ်။အဲဒီလိုလုပ်နိုင်ဖို့ကလည်းတရုတ်ကုန်သည်တွေနဲ့အဆက်အသွယ်ရှိတဲ့ဂျာကန်ကိုယ်စားလှယ်တွေကနေတဆင့်ရောင်းရပြီးဝန်ဆောင်ကအနေနဲ့လည်းရောင်းလို့တဲ့ကြောက်တန်ဖို့ရဲ့ 3.5 ခန်းတုံးကနေ 4.5 ခန်းတုံးလောက်အထိပေးပြီးရောင်းကြရတယ်လို့သိရပါတယ်။กว่าที่ဖြစ်တဲ့ယောဂအနေထားလူချင်းส่งပြီးတော့ရောင်းမို့ရဆိုတာမဖြစ်နိုင်တော့မဖြစ်နိုင်တော့များသောအားဖြင့် online နဲ့ပဲချိတ်ဆက်ပြီးတော့ရောင်းကြတာများတယ်ဤပညာတွေကလည်းတိုးတက်လာပြီဆိုတော့เนาะအကိုတို့ဤယိုရှေးယိုဤအတိုင်းကတော့လုံးလို့မဖြစ်တော့အကိုတို့ဘက်ကလည်းဒီဤပညာကိုအခုကြီးယူပြီးတော့လုံးရတော့မှာဥပမာအားဖြင့်အခုဒီ WeChat ကနေเนาะရောင်းကြဝယ်ကြတာဒါ WeChat ဆိုရလဲဒါတရုတ်ရဲ့ application ပဲเนาะတရုတ်တွေအသုံးများတဲ့ application ပဲကိုလိုလည်းဒီအမျိုးနဲ့ပဲဒီနည်းပညာကိုအောက်ကိုပြပဲခုနောက်ပိုင်းရောင်းရအောင်ပါဘာဖြစ်လို့ဆိုတော့ဒီယောဂအနေထားညာကန့်သတ်မှုတွေလူချင်းစုံမှုရတယ်ပြောဖို့ဆိုဖို့ရတယ်เนาะတွေးဖို့စုံမှုရတယ်အခက်ခဲရှိတယ်ဆိုတော့ဒါပေမဲ့နည်းပညာနေတယ်ပဲကိုလိုဒါနောက်ပိုင်းကိုအောက်ကိုပြီးတော့လောက်ရအောင်အနေထားရှိတယ်ဒီလို online ကနေရောင်းဝယ်ရတာဟာပိုပြီးတွင်ကျလာပြီးထိထိရောက်ရောက်လုံနိုင်တယ်လို့မြင်သူတွေလည်းရှိပြီးအစိုးရအနေနဲ့စနေကြလုတ်ကင်နိုင်ဖို့ကိုကြီးဆောင်ရွက်ပေးဖို့လိုတယ်လို့လည်းဆိုကြပါဗျ။ပို့ပြီးတော့ထိရောက်မှုလည်းရှိတယ်။ပို့ပြီးတော့လည်းကျွန်တော်အမြင်တော့ကောင်းမွန်တယ်လို့ထင်တယ်ဗျ။ဘာလို့လဲဒီဈေးကွက်ကြီးကဖြစ်ဖြစ်လို့လည်းကျွန်တော်အမြင်တော့မရနိုင်ဘူးလို့ထင်တယ်။ဒီ online စနစ်ကကျေပြန့်လာတယ်၊တွင်ကျေလာတဲ့အပေါ်မှာကျရင်ကျွန်တော်နိုင်ငံလူတွေကဒါတွေကိုလေ့လာပြီးတော့ဒီလုပ်ငန်းကိုလုပ်နိုင်ဖို့အတွက်ဟိုနည်းပညာပိုင်းရောနော်ဟိုဒီကျွန်တော်နိုင်ငံတော်အနေနဲ့အဲ့လေပံ့ပိုးမှုတွေအများကြီးလိုတာပေါ့။အဲ့ဘက်မှာတကယ်လို့စနစ်ကြနဲ့စီစနစ်ကြကြနဲ့စီကံကြကြလုတ်သွားမယ်ဆိုလို့ရှိရင်ဒီလုပ်ငန်းကကျွန်တော်ပို့ပြီးတော့ကျွန်တော်မြင်တော့အဆင်ပြေလာတယ်လို့ကျွန်တော်ထင်တယ်ဗျ
မန္တလေးကျောက်စင်းရောင်းဝယ်စခန်းအတွက်ဒီကာလအတွင်းထိခိုက်မှုအဆိုးဆုံးအခြေအနေဖြစ်နေပြီးကိုဗစ်ရောဂါပြန့်နှံ့မှုပိုမိုများပြားလာကအခုလိုပိတ်ထားရတဲ့ကာလရှိကြလာရင်ကျောက်စင်းဈေးကွက်ရပ်တန့်သွားပြီးယင်းနှိမ့်နှံ့မှုတွေဆုံးရှုံးသွားမှာကိုစိုးရိမ်နေကြပါတယ်ကိုဗစ်ရောဂါပြန့်နှံ့နေတဲ့ကြားမှာပင်လုပ်ငန်းခွင်တွေပြန်လည်ပတ်နိုင်ဖို့ကျောက်စင်းလုပ်ငန်းရှင်တွေကမျှော်လင့်နေကြပါတယ်ခင်ဗျာ